လို့လက်တို့ပြီးတော့ I'm glad you are here လို့ပြောအောင်လက်တို့ဝမရှိတဲ့လူကတော့ဖွားနဲ့ကိုပဲပုတ်ပြီးတော့ပြောလိုက်နော်ကျွန်မစိတ်ချင်တာနော်တရားဒေသနာဟောဖို့တော့မလိုတော့ဘူးလို့ထင်တယ် hallelujah မလိုတော့ဘူးလို့ထင်တယ်လူဘယ်နှယောက်ရှိလဲရှိရင်လက်ထောင်ပြနော်ဖျားရှင်အရန်ကောင်းမြတ်တယ်ဖျားသခင်ရဲ့ယေရှုတော်ကိုချီးမွမ်းပါတယ်ဒီမှာရှိတဲ့ချစ်တော်ညီကောင်မောင်နှမအများနဲ့ကိုရောရှင်ပြန်လဲတွေ့ဆုံခြင်းအခွင့်ကိုပေးတဲ့အတွက်ကျွန်မဒီနေရာကိုရောက်ရှိလာရပါတယ် This is divine appointment from the Lord နော်လူတွေအနေနဲ့တော့ကျွန်မအလဲလာတယ်ဆရာရီတီကကျွန်မအပူဖြစ်တယ်ဒါကြောင့်မလို့ကျွန်မကိုဒီအသိတော်မှာဖိတ်တယ်တရားဟောခိုင်းတယ်လို့ထင်ကောင်းထင်မယ်ဒါပေမဲ့မဟုတ်ပါဘူးဘုရားသခင်ရဲ့ချိန်ချက်ထားတဲ့အချိန်ဖြစ်ပါတယ်လို့ကျွန်မဒီနေရာမှာတရားဟောရမယ်ဆိုတော့ကျွန်မဘုရားသခင်ကိုမေးပါတယ်ဘယ်အကြောင်းအရာဟောရမလဲလို့မေးတဲ့အခါမှာအသွေးတော်အကြောင်းပြောလို့ပြောတယ်ဆရာမဒီနာလားကျွန်မကိုလှမ်းပြောတာအဲ့ချိန်မှာကျွန်မကဘာမှလဲဆိုတော့ Iowa မှာဖြစ်တယ်เนาะဆိုတော့Iowa မှာဟုတ်တယ်အဲ့မှာဆရာမဒီနာလားလှမ်းပြောတော့ကိုရောလို့သမိဘာအကြောင်းပြောရမလဲလို့ပြောတဲ့အခါမှာဘုရားသခင်ကကျွန်မကိုအသွေးတော်အကြောင်းပြောလို့ပြောတယ်ဆိုအသွေးတော်အကြောင်းရင်ဘယ်အချက်ကိုပြောချင်တာလဲဆိုတော့ကျမမသိဘူးအသွေးတော်အကြောင်းဆိုအများကြီးရှိတယ်နော်ဆိုတော့ဆရာရီကီလာကိုလည်းကျမပြောလိုက်သေးတယ်ဘုရားသခင်ကအသွေးတော်အကြောင်းပြောခိုင်းတယ်ငါဘာပြောမှမသိဘူးလို့မြို့ငါစာအုပ်ပေးဖတ်မယ်တဲ့သူကစာအုပ်ပေးလာတယ်နော်ဆိုတော့ဘာဖြစ်ပြီးကျမကိုဒီနေရာမှာကိုရောရဲ့တန်ရှင်းသောတန်ဖိုးရှိသောတဖိုးရှိသောအသွေးတော်မြတ်အကြောင်းကိုပြောစီဖို့အခွင့်ပေးတဲ့ဘုရားသခင်ကိုရှေးဥစွာကျေးဇူးတင်သလိုကျမကိုဒီနေရာမှာနှစ်ကပတ်တော်ဝင်းငှဖို့အချိန်ပေးတဲ့ဆရာရီကီလာနဲ့တကွာဆရာဒေးဗစ်ပေါ်ပြီးတဲ့အခါမှာအခြားသောအသင်းတော်ဆရာများအသင်းတော်လူကြီးများနဲ့အသင်းသူအသင်းသားအယောက်တိုင်းကိုကျေးဇူးတင်ကြောင်းပြောချင်ပါတယ်ဒီကနေ့ပြောပြခြင်းနဲ့ခေါင်းစဉ်လေးကတော့အသွေးလက္ခဏာတသက်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်ထွံ့မြောင်ရ7:23ကိုအရင်ဆုံးဖတ်ချင်ပါတယ်ထွံ့မြောင်ရ7:23တိုးတငယ်ဤအသွေးသည်သင်တို့နေရာအိမ်၌သင်တို့လက္ခဏာတသက်ဖြစ်၍ထိုအသွေးကိုငါမြင်သောအခါသင်တို့ကိုငါလွန်သွားမည်ကျွန်တော်တို့ခဏလောက်မိမိရဲ့ဥကောင်းကိုငုံ၍ဆွတောင်းကြရအောင်အဖခင်ကြီးတော်သားသမီးတို့ယနေ့ညမှာအထူးတကားဆုယုံတဲ့ကိုရောကိုကိုယ်ကိုရတဲ့အခွင့်သီဆိုချီးမွမ်းရတဲ့အခွင့်ဂုံပြုတ်ရတဲ့အခွင့်ဆွတောင်းရတဲ့အခွင့်များကိုပေးတော်မူသောကြောင့်ကျေးဇူးတင်ပါ၏ဖျားသခင်ဒီပြင်မကကိုရောဤရေးသားထားသောတမန်ကျမ်းစာအတွက်ကိုကျေးဇူးတင်ပါ၏သားသမီးတို့အထဲမှာချင်းဝင်တဲ့သားသမီးတို့ကိုသွန်သင်မဲ့သားသမီးတို့ကိုလမ်းပြမဲ့ချင်းမြတ်သောတန်ရှင်သောဝိညာဉ်တော်ကိုဆင်လွတ်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ကိုရောဤနောက်ဘက်တော်ကိုသားသမီးတို့ကိုဖွင့်ပြပေးဖို့တန်ရှင်သောဝိညာဉ်တော်ကိုသားသမီးတို့ယုံကြည်ပါတယ်သားသမီးတို့ဒီကိုရောရဲ့နောက်ဘက်တရားကိုကြားနာသူတသက်မဟုတ်ဘဲနဲ့လှုပ်ဆောင်သူများဖြစ်စေပါမည်အကြောင်းယေရှုခရစ်တော်နာမ၌ဆုတောင်းပါ၏အာမင်ဆိုတော့အသွေးလက္ခဏာသက်သေလို့ခေါင်းစဉ်ပေးထားပါဗျ။ပထမဦးဆုံးအနေနဲ့ကျွန်မအချက်၃ချက်ကိုပိုင်းခြားပြီးတော့ပြောပြချင်ပါတယ်။ဒါကလူရဲ့အသွေးလူရဲ့အသွေးဟာကျွန်မတို့ရဲ့ခန္ဓာစိတ်ဝိညာဉ်နဲ့ဘယ်လိုပတ်သက်သလဲဆိုတဲ့အချက်ပြီးတဲ့အခါမှာယေရှုခရစ်တော်ရဲ့အသွေးဟာကျွန်မတို့ရဲ့ခန္ဓာစိတ်ဝိညာဉ်နဲ့ဘယ်လိုပတ်သက်သလဲဆိုတဲ့အချက်ပြီးတဲ့အခါမှာဒီယေရှုခရစ်တော်ရဲ့အသွေးကိုကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်မှာဘယ်လို apply လုပ်မလဲဘယ်လိုအသုံးပြုမလဲဒီလိုယေရှုခရစ်တော်ရဲ့ခန္ဓာအသွေးတော်ကိုကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်မှာအသုံးပြုခြင်းဟာအသွေးလက္ခဏာတသက်ဖြစ်ပါတယ်ဆိုတော့အဲ့အချက်လေး၃ချက်ကိုကျမခွဲခြားပြီးပြောပြချင်ပါတယ်ပထမဦးစွာလူရဲ့အသွေးဖြစ်ပါတယ်နော်ဝိပုယအခန်းကြီး7:17မှာဝိပုယအခန်းကြီး7:17မှာကိုယ်ခန္ဓာဤအသက်သည်အသွေး၌တည်၏လို့ပြောထားပါတယ်။ကျမတို့ရဲ့အသက်ဟာအသွေးမှာရှိတယ်။ဟာလေလုယာ။နော်။ဆိုတော့
အသွေးနဲ့ခန္ဓာနဲ့ဘယ်လိုဆက်သွယ်လဲဘယ်လိုဆက်နွယ်မှုရှိနေလဲဆိုတဲ့အရာကိုပြောပြချင်တာဖြစ်တယ်ဆိုတော့အခုနောက်ကဒီမှာတက်တည်ခံသွားတဲ့ညီအကိုကသူကခဏခဏစီးသွားလို့နော်ဆရာဝန်ရှိသွားတဲ့ခါမှာဆရာဝန်ကသွေးဆင်းလိုက်တယ်သွေးကောင်းတယ်ဘာမှမဖြစ်ဘူးလို့ပြောတယ်ဆိုတော့ဒီကနေ့ခင်မှာဆရာဝန်တွေဟာယောဂကိုရှာမယ်ဆိုသွေးကိုစစ်ပြီးရှာတယ်နော်ဒါကသွေးနဲ့ခန္ဓာနဲ့ဆက်ဆက်မှုရှိနေတဲ့ဟာကိုထင်ရှားပြတဲ့ဥပမာတစ်ခုဖြစ်ပါတယ်လို့နော်ဆိုတော့ပြီးတဲ့အခါမှာကျမတို့ယောဂတွေအများကြီးရှိပါတယ်သွေးတို့ယောဂစီးချူယောဂเนาะချက်ကတ်ယောဂစသဖြင့်ယောဂတွေအများကြီးရှိတဲ့အခါမှာဒီယောဂတွေကကျမတို့စားတဲ့အစားကနေပြီးတော့ကျမတို့ခန္ဓာကိုဓာတ်ရိုက်ထိခိုက်စေတာမဟုတ်ဘူးเนาะဥပမာဆိုရင်အချိုးတွေအရင်စားရင်သွေးချိုတဲ့စီးချူယောဂဖြစ်တယ်လို့ပြောတယ်ဆိုတော့အဲ့အချိုးတွေကစားလိုက်တဲ့အခါမှာကျမတို့ရဲ့သွေးထဲမှာလည်ပတ်သွားတာဖြစ်တယ်သွေးကနေနေပတ်ပြီးတော့မှဒီကနေထွက်လာတဲ့ဓာတ်ကကျမတို့ခန္ဓာကိုထိခိုက်စေတာဖြစ်တယ်။သွေးတို့ဆိုရင်လည်းဒီလိုပဲเนาะ။ဆိုတော့အစီတွေအစီတွေစားတဲ့သူပဲဖြစ်ဖြစ်ပြီးတဲ့အခါမှာအငံတွေเนาะအရန်စားတဲ့သူတွေသွေးတိုးတယ်လို့ပြောတယ်။ဆိုတော့အဲ့ဒီသွေးတိုးယောဂါကကျမတို့ခန္ဓာကိုဓာတ်ရင်ထိခိုက်စေတာမဟုတ်ဘူး။သွေးထဲမှာလည်ပတ်တဲ့အတွက်ထိခိုက်တာဖြစ်တယ်။ဆိုတော့ဒီအသွေးဟာကျမတို့ရဲ့ခန္ဓာနဲ့ပတ်သက်နေတယ်ဆိုတဲ့အရာကိုထင်ရှားစွာတွေ့ရတယ်။ဆိုတော့ကျမတို့ရဲ့ခန္ဓာကဒီအသွေးကနေထုတ်လိုက်တဲ့မကောင်းတဲ့ဓာတ်တွေကြောင့်မကျန်းမာဘူး။သွေးကနေထုတ်တဲ့ကောင်းတဲ့ဓာတ်တွေကြောင့်ကျန်းမာတယ်။ဆိုတော့အစာအသောက်ကိုတကယ်အာဟာရညင်ညွတ်မျှတစွာစားတဲ့လူတစ်ယောက်ရဲ့အသွေးကတော့ကောင်းတဲ့ဓာတ်တွေထုတ်မှဖြစ်တဲ့အတွက်ခန္ဓာကျန်းမာမှာဖြစ်တယ်လို့တကယ်အာဟာရညင်ညွတ်မျှတစွာမစားဘဲနဲ့เนาะတစ်ခုခုကိုအစွန်းရောက်အများကြီးစားတာပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒီလိုမျိုးတွေစားတဲ့အခါကြာလာတဲ့အခါမှာဒီသွေးကနေထုတ်တဲ့ဓာတ်ကခန္ဓာကိုမကျန်းမာဖြစ်စေပြီးဒါဖြစ်တယ်အဲ့တော့ခန္ဓာမကျန်းမာရင်ဘာဖြစ်လာလဲဆိုစိတ်ပျော်လားမပျော်ဘူးလားမကျန်းမာပဲနဲ့ကျမကျမ်းမာဘူးဒါပေမဲ့စိတ်ပျော်နေတဲ့လူရှိရင်ကျမကိုကျေးဇူးပြုပြီးလက်ထောင်ပြပေးပါเนาะဘယ်သူမှမရှိဘူးမကျမ်းမာရင်ဘယ်သူမှစိတ်မပျော်ဘူးဆိုတော့သွင်းနေလာတဲ့အရာခန္ဓာကိုထိခိုက်တော့ဒီသွင်း effect ကြောင့်စိတ်ဆိုတဲ့အရာလည်းမပျော်သလိုစိတ်မပျော်ရင်ဘာဖြစ်လာလဲသလားယောဂတစ်ခုခုအကြာကြီးဖြစ်လာတဲ့အခါမှာယုံကြည်ခြင်းတောင်နည်းလာတယ်เนาะစကဲကိုခံစားရတဲ့ဝေဒနာတွေများတဲ့အခါမှာဝိညာဉ်ကြဘဝရာကိုကျမတို့တွေ့ရတယ်เนาะဒါလူတိုင်းရှိပါတယ်မရှိဘူးငါ့မှာမရှိဘူးလို့ပြောမဲ့သူဒီနေရာမှာတယောက်မှရှိမယ်မထင်ဘူးလို့ကျမထင်ပါတယ်เนาะဆိုတော့ကျမတို့ရဲ့အသွေးဟာခန္ဓာနဲ့ဆက်သွယ်မှုရှိတယ်လို့စိတ်နဲ့လည်းဆက်သွယ်မှုရှိတယ်ဝိညာဉ်နဲ့လည်းဆက်သွယ်မှုရှိတယ်เนาะဒုတိယအပိုက်ကတော့ကျမဘာပြောပြချင်လဲဆိုယေရှုခရစ်တော်ရဲ့အသွေးဖြစ်ပါတယ်ယေရှုခရစ်တော်ရဲ့အသွေးဟာကျမတို့ရဲ့ဝိညာဉ်စိတ်ခန္ဓာနဲ့ဆက်ဆက်နေတယ်ဆိုတဲ့အကြောင်းကိုပြောပြခြင်းပါတယ်ဝိညာဉ်နဲ့ဆက်နွယ်တဲ့အချို့ကျမ်းပိုက်တွေကိုကျမတို့ဘုမာတွေ့ရလဲဆိုအေဖက်အခန်းကြီး1အငယ်8ကျမမဖတ်တော့ပါဘူးเนาะများမှာဆိုလို့အေဖက်အခန်းကြီး1အငယ်8တယော1ခုနှစ်မှာတွေ့ရတယ်တယော1ခုနှစ်လေရောတစ်ချက်လောက်ဖတ်လိုက်မယ်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး1အငယ်ခုနှစ်ဖြစ်ပါတယ်အောက်နားလေးမှာဖြစ်တယ်ဘုရားသခင်သည်အလင်း၌ရှိတော်မူတကယ်သူငါတို့သည်အလင်း၌ခြင်းလေလျင်အချင်းချင်းမေတ္တာပွဲခြင်းရှိကြသည်ဖြစ်၍ဘုရားသခင်ဤသားတော်ယေရှုခရစ်ဤအသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏အပြစ်ကိုဆေးကြောတယ်ဆိုတော့လူဟာဝိညာဉ်တသက်ဖြစ်ပါတယ်ကျမဟာဝိညာဉ်ဖြစ်တယ်ကျမကိုဒီမှာရှိနေတဲ့သူတွေမြင်ရတာကျမရဲ့ခန္ဓာကြီးကိုမြင်ရတာဖြစ်တယ်ဒါပေမဲ့ကျမဟာဝိညာဉ်ဖြစ်ပါတယ်ဒီမှာထိုင်နေတဲ့သူတယောက်တိုင်းဟာလည်းဝိညာဉ်ဖြစ်ပါတယ်လူအဆက်ဆိုတာဝိညာဉ်ပဲဖြစ်တယ်ဆိုတော့ကျမရဲ့အပြစ်ကိုဆေးကြောတယ်ဆိုတော့ကျမရဲ့ဝိညာဉ်သည်ထာဝရအသက်ကိုရရှိတယ်ဖြောင်းမရသောရောက်ရှိတယ်ဒါဟာယေရှုရဲ့အသွေးနဲ့ကျမတို့ဝိညာဉ်ရဲ့ဆက်သွယ်ခြင်းဖြစ်ပါတယ်เนาะကျမတို့အပြစ်ဖြေရှင်းခြင်းခံရတယ်ခွင့်လွှတ်ခြင်းခံရတယ်ရွေးနှုတ်ခြင်းခံရတယ်အေဖက်တရောတခုမှာတွေ့ရတယ်ကျမတို့ဖြောင်းသူဖြစ်ခြင်းအခွင့်ရတယ်ဘာကြောင့်လဲယေရှုအသွေးကြောင့်ယောမ5:9မှာတွေ့ရပါတယ်ယေရှုအသွေးကြောင့်ဖြောင်းမှတ်သူဖြစ်တယ်ဒီဖြောင်းမ
ချင်းအပြစ်ဖြစ်ရှင်းခံရတယ်ခွင့်လွှတ်ခြင်းခံရတယ်ရွေးနှုတ်ခံရတယ်ပြီးတဲ့အခါမှာဗျာဒိတ်ကျမ်းအခန်းကြီး၁အငယ်၅နဲ့၆မှာဆိုယေရှုအသွေးတော်နဲ့ဆေးကြောခြင်းအပြင်ကျမတို့ဟာခမည်းတော်ရှေ့မှာရှင်ဘုရင်အရာယေပယောဟိတ်အရာခံရထားခြင်းခံရတယ်လို့ပြောတယ်နော်ရှင်းတော်ကိုရဲရင်စွာတိုးဝင်ရတယ်ဘု து ရှေ့တော်လဲခမည်းတော်ရှေ့ကိုရဲရင်စွာတိုးဝင်ရတယ်ဟေဗြဲ၁၀အငယ်20နဲ့ဟေဗြဲ46မှာတွေ့ရတယ်။ဒါတွေဟာယေရှုအသွေးကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်၌ဖြစ်သောအကျိုးကျေးဇူးများဖြစ်တယ်။ဟာလေလုယာ။ဆိုတော့ယေရှုအသွေးနဲ့ဝိညာဉ်နဲ့ဆက်သွယ်ခြင်းရဲ့အချို့သောဆက်နွယ်တဲ့ကျမ်းပိုက်တွေကိုကျွန်မပြောသွားတာဖြစ်ပါတယ်။အဲ့တော့ယေရှုအသွေးနဲ့ကျွန်တော်တို့ရဲ့စိတ်နဲ့ဘယ်လိုဆက်သွယ်လဲဆိုတဲ့အရာကိုလည်းကျွန်မပြောပြချင်ပါတယ်။ဟေဗြဲ9:14မှာဗာပြောလဲဆိုတော့ယေရှုခရစ်တော်ရဲ့အသွေးတော်ဟာကျမတို့ကိုသိတဲ့စိတ်ကိုစင်ကြယ်စေတယ်လို့ပြောတယ်။ဟာလေလုယာ။ကျမတို့အော်တပတ်စိတ်ကြည်လင်တယ်။ယေရှုအသွေးတော်ဟာဗာလဲကျမတို့ရဲ့စိတ်ကိုကြည်လင်စေတယ်။ဟာလေလုယာ။နော်ပြီးတဲ့အခါမှာညစ်တိတစ်ခွန်မှာလဲဗာပြောလဲဆိုတော့ဖခင်ကခင်ကကြောက်တတ်တဲ့စိတ်ကိုပေးတာမဟုတ်ဘူး။ချစ်တတ်တဲ့စိတ်၊ရှင်းလင်းတဲ့စိတ်နဲ့တကိုးပါတဲ့စိတ်ကိုပေးတယ်လို့ပြောတဲ့အခါမှာအသွေးတော်အပြင်ရရှိသောကြည်လင်သောစိတ်ကနေပြီးတော့ကျမတို့ဟာဒီလိုချစ်တဲ့စိတ်ရှင်းလင်းတဲ့စိတ်နဲ့တကိုးပါတဲ့စိတ်တွေကိုရရှိတာဖြစ်ပါတယ်။ဒါဟာအသွေးတော်နဲ့စိတ်နဲ့ဆက်ဆက်ချင်းဖြစ်တယ်။ပြီးတဲ့အခါမှာခုနကပဲဆရာဇော်ပြောသွားတယ်နော်။ယေရှုစိတ်ကိုခံရတယ်လို့ပြောတယ်။ဒီမှာတကော6:9ကဘာပြောလဲဆိုထိုသခင်ဆက်ဆံတဲ့သူဟာထိုသခင်နဲ့တစိတ်တဝိညာဉ်နဲ့ဖြစ်တယ်။ဟာလေလုယာ။နော်ဆိုတော့သခင်ကိုဘလို့ဆက်ဆံတာလဲမိဝဲတယ်ထိုသခင်ကိုမိဝဲသောသူသည်ထိုသခင်နဲ့တစိတ်တဝိညာဉ်နဲ့ဖြစ်တယ်လို့ပြောတဲ့အခါမှာမိဝဲဆိုတဲ့စကားကိုကျမနော်ကျမ်းစာမှာ English Bible မှာ version တွေအကုန်လုံးဖတ်ထည့်လိုက်တဲ့အခါမှာ join ဆိုတဲ့နော်စကားလုံးပြီးတဲ့အခါမှာ united ဆိုတဲ့စကားလုံးကိုသွားတွေ့ရတယ်။တချို့ဟာက click လို့ဆိုတဲ့ပြောတဲ့ဟာကတခုပဲတွေ့ရတယ်။အဓိကက join နဲ့ united လို့ပြောတဲ့ဟာဖြစ်တယ်။ဆိုတော့ဗာလဲသခင်ကိုမှီဝဲတဲ့သူဆိုတာကသခင်နဲ့တသားရဲ့ဖြစ်ခြင်းသခင်နဲ့တလုံးတဝရဲ့ဖြစ်ခြင်းသခင်ကိုတွေ့ကနေခြင်းဖြစ်တယ်နော်။ဆိုတော့ယောဟန်6:56မှာသခင်ကိုမှီဝဲတယ်ကျမတို့ဘယ်လိုမှီဝဲလဲ။ယောဟန်ရှင်ယောဟန်ခရစ်ဝင်ခန်းကြီး6အငယ်56မှာတစ်ချက်လောက်ဖတ်ပါမယ်ငါ၏အသားအသွေးကိုတောက်စားသောသူသည်ငါ၌တည်၏ထိုသူ၌လည်းငါတည်၏ယေရှုဖယားသခင်ရဲ့အသားအသွေးကိုတောက်စားခြင်းအပြင်အခုနယူနိုက်တက်လို့ပြောတယ် join လို့ပြောတယ်နော် clip လို့ပြောတဲ့အရာဖယားနဲ့တလုံးတော့ရဖြစ်ခြင်းဟာသူ့ရဲ့အသွေးနဲ့အသားကိုစားတောက်ခြင်းအပြင်ရရှိတဲ့အတွက်ကျမတို့ကသခင်ကိုမိဝဲတဲ့သူဟာသူ့နဲ့တစိတ်တဝိညာဉ်နဲ့ဖြစ်တယ်လို့ပြောတဲ့အခါမှာအသွေးတော်အသားတော်ကိုဆက်ဆံခြင်းအပြင်နော်ကျမဒီနေရာမှာပြောတဲ့အကြောင်းအသွေးတော်ပြောတဲ့အတွက်အသွေးတော်ကိုဆက်ဆံခြင်းအပြင်ကျမတို့ဟာသခင်ရဲ့စိတ်ဝိညာဉ်ကိုခံရတာဖြစ်တယ်ဆိုတော့ဒါကြောင့်မလို့ခုနဆရာဆိုပြောသခင်စိတ်ဝိညာဉ်ကိုခံရတဲ့အတွက်ယေရှုတင်တယ်တစိတ်တဝိညာဉ်နဲ့ဖြစ်တယ်လို့ပြောသွားတယ်နော်ဆိုတော့သခင်စိတ်ဝိညာဉ်ကိုဘာအပြင်ခံရလဲသူ့ရဲ့အသွေးကိုမှီဝဲခြင်းအပြင်သူ၌တီးပြီးတော့သူ့ရဲ့စိတ်ကိုခံစားရတာဖြစ်တဲ့အတွက်ယေရှုအသွေးနဲ့ကျမတို့ရဲ့စိတ်ဆက်ဆက်မှုရှိတယ်ဆိုတဲ့အရာကိုတွေ့ရပါတယ်လို့เนาะဆိုတော့ပြီးတဲ့အခါမှာကျမတို့ခန္ဓာနဲ့ဆက်နွယ်ခြင်းယေရှုအသွေးနဲ့ခန္ဓာနဲ့ဆက်နွယ်ခြင်းကိုပြောပြချင်ပါတယ်ဝိပုအခန်းကြီး9:14အငယ်14ဝိပုအခန်းကြီး9:14အငယ်14မှာအသွေးမစားရဘူးလို့ဘုရားသခင်ကမိန့်တော်မူပါတယ်အသွေးကိုစားတဲ့သူဟာပယ်ရှင်းခြင်းခံရမယ်လို့မိန့်တော်မူခဲ့ပါတယ်ကျမတစ်ကောအခန်းကြီး17အငယ်29ကနေနော်30ကိုဖတ်ချင်ပါတယ်တစ်ကောအခန်းကြီး17အငယ်29ကနေ30ဖြစ်ပါတယ်ထိုကြောင့်သခင်ဖျား၏မုန်နှင့်ခွက်ကိုမထိုက်မတန်ပဲစားတော့သောသူမိသည်ကသခင်ဖျား၏ကိုတော်နှင့်အသွေးတော်ကိုပြစ်မှားရာရောက်၏တို့ဖြစ်၍လူတိုင်းကိုစစ်ကြောပြီးမှမုတ်ကိုစားစေထိုနည်းတူခွက်ကိုလည်းတောက်စေအကြောင်းမူကားမထိုက်မတန်ပဲစားတော့သောသူသည်သခင်ဖျား၏ကိုတော်ကိုပိုင်းခြား၍မသိသောကြောင့်မိမိအပေါ်သို့အပြစ်ရောက်စေခြင်းကစားတော့သောသူဖြစ်၏အငယ်30ထိုအကြောင်းကြောင့်သင်တို့တွင်အားနည်းသောသူမချမ်းမာသောသူအများရှိကြ၏သေးသောသူအများလည်းရှိကြ၏
အသွေးနဲ့ခန္ဓာဘလို့ဆက်နွယ်လဲဆိုတာဒီကျမ်းချက်မှာတွေ့ရတယ်။အသွေးနဲ့အသားကိုမထိုက်မတန်ဘဲနဲ့စားတော့တဲ့သူကိုကိုကိုမစစ်ကြောဘဲနဲ့စားတော့တဲ့သူဟာမကြမ်းမဘူးနာတဲ့သေတဲ့လူတွေရှိတယ်ဆိုတာတွေ့ရတယ်။အသွေးနဲ့ခန္ဓာဆက်နွယ်ခြင်းဖြစ်ပါတယ်။ဆိုတော့ဝိပ္ပယအစခွန်ဆက်လေးမှာအသွေးမစားရဘူးပယ်ရှင်းခြင်းခံရမယ်။ဒီ97မှာတော့เนาะဒီတဒမသစ်မှာဆိုရင်သခင်ဖခင်ရဲ့အသွေးနဲ့အသားကိုကျမတို့ဟာနေ့စဉ်เนาะကျမတို့အပတ်စဉ်ပဲဖြစ်ဖြစ်လစဉ်ပဲဖြစ်ဖြစ်ဆက်ဆံစားသုံးကြတာဖြစ်တယ်။ဓမ္မဟောင်းမှာမစားခိုင်းဘူးဓမ္မသစ်မှာစားခိုင်းတယ်။ဒါပေမဲ့စားတဲ့အခါမှာဓမ္မဟောင်းရဲ့ပြည့်ညတ်ကဖခင်ရဲ့အလိုတော်ပြောင်းလဲသွားတာလားဆိုမဟုတ်ဘူး။ထိုက်တန်မှစားလို့ရပါတယ်။မထိုက်တန်ပဲနဲ့စားလို့မရပါဘူး။မထိုက်တန်ပဲစားတဲ့အခါမှာဘာဖြစ်လဲဆိုတော့နာတဲ့သူရှိတယ်မချမ်းမာတဲ့သူရှိတယ်သေတဲ့သူရှိတယ်ဆိုတာတွေ့ရတယ်ဒီလိုဆိုတော့စန့်ကျင်ဘက်ပြန်ပြီးယူကြည့်မယ်ဆိုထိုက်တန်စွာစားရင်ကျွန်တော်တို့ချမ်းမာတယ်နော်မနာဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဟာလေလုယာဆိုတော့ဒါဟာသခင်ယေရှုအသွေးနဲ့ကျွန်တော်တို့ခန္ဓာဆက်နွယ်ခြင်းဖြစ်ပါတယ်အခုကျွန်မသခင်လူရဲ့အသွေးဟာခန္ဓာစိတ်ဝိညာဉ်ကိုဆက်သွယ်တဲ့ဟာကိုပြောခဲ့တယ်လို့သခင်ယေရှုအသွေးဟာခန္ဓာစိတ်ဝိညာဉ်ကိုဆက်သွယ်တဲ့အကြောင်းကိုပြောတာဖြစ်ပါတယ်။ဆိုတော့ခုနခေါင်းစဉ်ပေးထားတဲ့အသွေးလက္ခဏာသက်သေဆိုတဲ့အတိုင်းဒီယေရှုခရစ်တော်ရဲ့အသွေးကိုကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်မှာဘယ်လိုအသုံးပြုမလဲ How to apply နော်သခင်ယေရှုခရစ်တော်ရဲ့အသွေးကိုကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်မှာအသုံးပြုခြင်းဟာအသွေးလက္ခဏာသက်သေပြုတာဖြစ်ပါတယ်။အာမင်။ဆိုတော့ဒီအကြောင်းအရာကိုကျမပြောရတဲ့ရည်ရွယ်ချက်ဒီအသွေးလက္ခဏာသက်သေဆိုတဲ့အရာကိုပြောရတဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ဒီအထဲမှာဖခင်သခင်ရဲ့အလိုတော်အတိုင်းလက်လျှောက်အသက်ရှင်ခြင်းနဲ့လူများရှိပါသလား။လက်ထောင်ပြပေးပါ။ဖခင်ရဲ့အလိုတော်အတိုင်းပဲအသက်ရှင်ခြင်းနဲ့ဆိုတဲ့လူရှိလား။ရှိတယ်လူတိုင်းရှိတယ်ဖခင်ရဲ့အတန်ကိုကြားတဲ့သူရှိလားဖခင်အတန်ကိုကြားတဲ့သူရှိလားဖခင်ရဲ့အလိုတော်ကိုလက်လျှောက်အသက်ရှင်ခြင်းဆိုတာဖခင်ရဲ့အတန်ကိုကြားပြီးတော့ဖခင်ပြောတဲ့အတိုင်းလက်လျှောက်အသက်ရှင်တာဖြစ်တယ်เนาะဆိုတော့ဖခင်ရဲ့အတန်ကိုမနေ့ကလည်းဒီမှာကျွန်မပြောရတယ်အတန်တော်ကိုနားထောင်တာ listen ဆိုတာเนาะဆိုတော့ဒီ true follower of Jesus Christ ဆိုလူတယောက်မှာအတန်တော်နားထောင်ခြင်းဆိုတဲ့အရေးချင်းတစ်ခုလည်းရှိတယ်ဟာလေလုယာဆိုတော့ကျမတို့အတန်တော်ကိုကြားပြီးအလိုတော်ကိုသိပြီးတော့အလိုတော်တိုင်းလိုက်ရှောက်အသက်ရှင်တဲ့အခါမှာအောင်မြင်တဲ့အသက်တာနဲ့အသက်ရှင်တယ်ဟာလေလုယာသင်းမှာ double minded ဆိုတဲ့စိတ်နှစ်ခွလုံးဝမရှိတော့ဘူး။ဘာကြောင့်လဲဆိုတော့ဖခင်ကဒါလုပ်ဒါလုပ်ဒါလုပ်ပြောလိုက်တဲ့ခါမှာကိုကဒါလုပ်မယ်။ဘသူမှတကဘာလုံးကကိုကို support မလုပ်ချင်နေပါစေ။ဘသူမှကိုကိုမထောက်ခံချင်နေပါစေ။ဖခင်ကကိုကိုထောက်ခံနေပြီးဖခင်ကလောက်ခိုင်းပြီဆိုရင်သင်နဲ့ကျမဟာရဲဝင့်စွာနဲ့ရှေ့ကိုတိုးတက်ပြီးတော့လုံမှာဖြစ်တယ်။ဒါဟာအလိုတော်ကိုသိတော်သူအတန်တော်ကိုကြားတဲ့သူတွေဖြစ်တယ်ဆိုတော့ဒီကနေ့ကျမဒီအကြောင်းအရာတွေကိုပြောပြတဲ့ရည်ရွယ်ချက်ကတော့ကျမတို့ခရစ်ယာန်ဆိုတဲ့အသက်တာမှာဖခင်အတန်ကိုကြားပြီးဖခင်အလိုတော်အတိုင်းလိုက်ရှောက်တော်အသက်တာဖြင့်အောင်မြင်ခြင်းကိုစခူးနေသောစံချိန်မီခရစ်ယာန်များဖြစ်ဖို့ရည်ရွယ်ပြီးပြောတာဖြစ်တယ်လို့ဖြစ်စည်းခြင်းတွေကနေကာကွယ်ခြင်းခံရဖို့လေပြောတာဖြစ်ပါတယ်ပြီးတဲ့အခါမှာသခင်ယေရှုကပြောတယ်ငါ့ကိုယုံကြည်တဲ့သူဟာငါပြုတဲ့အမှုထက်သာပြီးကြီးတဲ့အမှုကိုပြုမယ်လို့ပြောပါတယ်ဒီရည်ရွယ်ချက်နဲ့ကျွန်မပြောတာဖြစ်တယ်လို့နောက်တစ်ချက်ကတော့ခရစ်တော်ရဲ့နိုင်ငံကျယ်ပြန့်ပြီးတော့စာတန်နိုင်ငံကြာရှုံးဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ပြောတာဖြစ်ပါတယ်ဆိုတော့ဒီအသွေးကိုကျမတို့ရဲ့အသက်တာမှာလက္ခဏာသက်သေအဘယ်ကဲ့သို့ဖြစ်စီမလဲကျမတို့ဝိညာဉ်စိတ်ခန္ဓာမှာအသွေးတော်ကိုဘယ်လိုအသုံးပြုမလဲဆိုတဲ့အရာလေးကိုကျမပြောပြချင်ပါတယ်ဝိညာဉ်အတွက်ကတော့ဒီမှာရှိတဲ့သားသမီးအယောက်တိုင်းဟာယေရှုခရစ်တော်ရဲ့အသက်နဲ့အသက်ရှင်နေကြတဲ့သူတွေပဲလို့ကျမယုံကြည်ပါတယ်ဆိုတော့ဝိညာဉ်ကသာဝရအသက်ဆိုတဲ့ကယ်တင်ခြင်းကိုရရှိဖို့ဒီဝိညာဉ်ကလွတ်မြောက်ခြင်းရရှိဖို့ဟာနံပါတ်1ကျမတို့ဟာအပြစ်ကိုနှောင့်တရရမှာဖြစ်ပါတယ်။ပြီးတဲ့အခါမှာကျမတို့ခွင့်လွတ်ခြင်းတောင်းခံရမှာဖြစ်ပါတယ်။ဘသူကကျမတို့ခွင့်လွတ်မှာလဲယေရှုရဲ့အသွေးကကျမတို့ရဲ့အပြစ်ကိုဆေးကြောတာဖြစ်တယ်။နော်ကျမတို့ဟာယုံကြည်ခြင်းအပြင်ယောဟန်6:56မှာ
ုနလည်းကျွန်မယောဟန်6ကိုဖတ်သွားပါတယ်ငါ၏အသားသွေးကိုတောက်စားတော်သူသည်ငါ၌တည်၏ထိုသူ၌လည်းငါတည်၏ယေရှုရဲ့အသွေးကိုစားခြင်းအပြင်ယေရှုရဲ့အသက်ကိုရရှိပါတယ်နော်ဒါဟာဝိညာဉ်အတွက်ကျမတို့ဟာအသွေးတော်ကိုအသုံးပြုရမယ်နည်းဖြစ်ပါတယ်ဒီမှာရှိတဲ့သူအယောက်တိုင်းကအသွေးတော်ကိုအသုံးပြုပြီးပါပြီဘယ်အချိန်မှအသုံးပြုခဲ့တာလဲဆိုတော့ကယ်တင်ခြင်းသို့ရောက်တဲ့အချိန်မှအသုံးပြုခဲ့ပြီးသားဖြစ်တယ်ဒါပေမဲ့ခုနကဆရာရီဂီလာဒီမှာကျမ်းစာသင်တန်းပေးတဲ့အခါမှာဝိညာဉ်တော်ကိုစိတ်နာစေတဲ့အရာတွေလို့ပြောတယ်ကျမလေးလာထားရတဲ့အထဲမှာတော့ခွင့်မလွတ်ခြင်းဆိုတာဟာဝိညာဉ်နဲ့ဆိုင်တဲ့အဖြစ်ဖြစ်ပါတယ်နော်ဆိုတော့ဒီခွင့်မလွတ်ခြင်းဆိုတဲ့အရာကိုရှေ့မယ်ဆိုရင်လေကိုယ့်ရဲ့အပြစ်ကိုဝင်ချတောင်းမှမလို့တဲ့ခုနကဝိညာဉ်တော်ကိုစိတ်နာစေတဲ့အမျက်ထွက်ခတ်သိမ်းသောစိတ်ဆိုးခြင်းစိတ်တိုခြင်းအမျက်ဒေါသထွက်ခြင်းမနာလိုခြင်းလှည့်ပြားခြင်းနော်စတဲ့အရာတွေဟာကျမတို့ရဲ့ဝိညာဉ်ကနေတနည်းအားဖြင့်ပြောရင်စိတ်ဝိညာဉ်ကနေပြုတ်နေတဲ့အပြစ်တွေဖြစ်တယ်ဆိုတော့ဒီဝိညာဉ်ကနေပြီးတော့လွတ်မြောက်ခြင်းရရှိဖို့ရန်ယေရှုအသွေးတော်ကိုပဲအသုံးပြုရမှာဖြစ်တယ်။တယောတကောမှာလည်းဗာပြောလေကယ်တင်ခြင်းတို့ရောက်ပြီးသားသူကိုယ့်ရဲ့အရင်တော့ပြုတ်ခဲ့တဲ့အပြစ်တွေအတွက်သခင်ယေရှုအသွေးတော်နဲ့ဆေးကြောခြင်းကိုလက်ခံပြီးပြီ။ဒါပေမဲ့နောက်ပိုင်းမှာကျွန်တော်တို့ကအပြစ်မပြုတ်ဘူးလား။အပြစ်ပြုတ်တာပဲ။နော်။ဒါပေမဲ့ဖခင်သားသမီးတွေဟာရည်ရွယ်ချက်ရှိရှိနဲ့အပြစ်မပြုတ်ပါဘူး။ဘာလဲ။ရည်ရွယ်ချက်ရှိရှိနဲ့အပြစ်မပြုတ်ဘူး။ဖယားသားသမီးဟာရည်ရွယ်ချက်ရှိရှိနဲ့အပြစ်ပြုတ်နေတော့ဖယားသားသမီးဖြစ်တယ်ဆိုတာကိုပြောလို့ရမယ်လို့မထင်တော့ဘူးเนาะမထင်မမှတ်ဖဲနဲ့လှုပ်လိုက်မိတဲ့အပြစ်များအတွက်เนาะတေယောတစ်ကိုအရာဖယားသခင်ထံမှာဖော်ပြဝင်ချတောင်းပန်တယ်အသွေးတော်နဲ့ဆေးကြောခြင်းအပြင်ပြန်၍လွတ်မြောက်ခြင်းရတယ်ဒါဟာကျမတို့ယေရှုခရစ်တော်ရဲ့အသွေးကိုကျမတို့ရဲ့ဝိညာဉ်အတွက်အသုံးပြုခြင်းနီးလမ်းပဲဖြစ်ပါတယ်လို့เนาะနံပါတ်2ကတော့စိတ်ဖြစ်ပါတယ်အရင်အရေးကြီးတဲ့အရာဖြစ်ပါတယ်ဆရာကခုနကတော့ကျမ်းစာတင်တဲ့ခါမှာအကြီးဆုံးရန်သူဟာဇာတိပဲဖြစ်တယ်လို့ပြောပါတယ်เนาะဂတိတော်များကိုဆရာဘာတင်သွားလဲဂတိတော်ကိုဝင်စားဖို့ဆိုပြီးတော့เนาะအချက်5ချက်နဲ့ကျမတို့ကိုတင်သွားတာဖြစ်တယ်เนาะဒီမှာ3နာရီမှရောက်လာတယ်3နာရီမှတင်တယ်ဒါကြောင့်မလို့ကျမနဲ့မဆိုင်ပေမဲ့အနေငယ်တော့ဟိုတတိပေးချင်ပါတယ်ဟိုမေတ္တာနဲ့တိုက်တွန်းချင်ပါတယ်ကျမ်းစာသင်တဲ့အချိန်ကိုလာနိုင်မယ်ဆိုရင်ตาပြီးတော့ကောင်းပါတယ်လို့เนาะကျမ်းစာသင်တဲ့အချိန်မှာလူအနေငယ်ဟိုတွေ့ရပါတယ်ဒါပေမဲ့လာနိုင်မယ်ဆိုตาပြီးတော့ကောင်းပါတယ်လို့မေတ္တာနဲ့ကျမတိုက်တွန်းပေးရစေပေါ့เนาะဆိုတော့ကျမတို့စိတ်ကျမတို့ရဲ့စိတ်နဲ့เนาะယေရှုခရစ်တော်ရဲ့အသွေးကိုကျမတို့စိတ်မှာဘလို့အသုံးပြုမလဲဆိုတဲ့အရာလေးကိုပြောပြချင်ပါတယ်ယန်သူကအဓိကတိုက်တာကကျမတို့ရဲ့စိတ်ကိုတိုက်တာဖြစ်ပါတယ်ခုနဆရာကပြောတယ်မာနကြောင့်လူသတ်မှုတွေဖြစ်တယ်တဲ့နော်မာနကြောင့်စစ်ပွဲတွေဖြစ်တယ်အများကြီးနော်ဘာကြောင့်လဲစိတ်ကြောင့်ဖြစ်တာဖြစ်တယ်မာနဆိုတာဘယ်ကလာတာလဲစိတ်ကနေလာတာဖြစ်တယ်ခုနဝိညာဉ်တော်ကိုစိတ်နာစေတဲ့အပြစ်တွေဆိုတာလည်းဘာတွေလဲခတ်သိမ်းသောစိတ်ဆိုးခြင်းစိတ်တိုခြင်းအမျက်ဒေါသထွက်ခြင်းမနာလိုခြင်းဆိုတာအားလုံးကစိတ်ကနေလာတာဖြစ်တယ်နော်ဒီယုံကြည်သူရဲ့စိတ်ကိုယန်သူကတိုက်ခိုက်ပါတယ်လို့เนาะဒီကျမတို့ရဲ့စိတ်က battle field စစ်မြေပြင်ပဲဖြစ်တယ်ကျမတို့ရဲ့စိတ်ကစစ်မြေပြင်ပဲဖြစ်တယ်ဆိုတော့ဒီစိတ်ကိုဘယ်လိုတိုက်ခိုက်လဲဆိုမိမိကိုယ်ကိုအပြစ်တင်ခြင်းနဲ့တိုက်ခိုက်တယ်ပြီးတဲ့အခါမှာအခြားသူတွေကိုအပြစ်တင်ခြင်းနဲ့တိုက်ခိုက်တယ်ဒီအာဒံနဲ့အေဝအေဒင်ဥယျာဉ်မှာကြဆုံးသွားတဲ့အချိန်မှာကတည်းကတဦးနဲ့တဦးအပြစ်တင်ခဲ့ကြတဲ့အရာဟာဒီနေ့ဒီအချိန်ထိလောကကြီးမှာလူတွေဟာတဦးနဲ့တဦးလက်ညှိုးထိုးပြီးအပြစ်တင်နေကြစဲပဲဖြစ်တယ်လောကသားတွေတာမကယုံကြည်သူတွေကလည်းတဦးနဲ့တဦးလက်ညှိုးထိုးပြီးအပြစ်တင်နေကြစဲပဲဖြစ်တယ်ဆိုတော့ဒီပြင်မကသူများရဲ့အပြစ်ကိုတင်တာတော့မကဘူးကိုလည်းအပြစ်တွေပြန်တင်ကြတယ်ဆိုတော့ကျမတို့ရဲ့စိတ်ကလုံးဝလွတ်မြောက်ခြင်းမရှိနိုင်ဘူးအပြစ်ရှိရင်မကြည်လင်ဘူးအပြစ်မရှိမှကြည်လင်ခြင်းရှိမယ်နော်ဆိုတော့ဒီအပြစ်တွေတင်တယ်ဘယ်မှာကျမတို့ကျမဘာပြောပြချင်လဲဒီအပြစ်တင်ခြင်းအရာဟာဘယ်နှစ်နေရာမှာဖြစ်နေတယ်တနေရာကကောင်းကင်မှာဖြစ်တယ်နောက်တနေရာကမြေကြီးပေါ်မှာမြေကြီးပေါ်မှာကတော့အချင်းချင်းနဲ့ကိုအပြစ်တင်ခြင်းအရာဖြစ်တယ်ကောင်းကင်မှာဖြစ်တာဗျာဒိတ်အခန်းကြီး7အငယ်30မှာပါတယ်ငါတို့ရဲ့ညီအကိုများကိုဖျားသခင်ရှေ့မှာနေညီမပြတ်အပြစ်တင်တဲ့ယန်သူတဲ့
နော်ဆိုတဲ့အခါမှာဒီရန်သူကဘလို့အပြစ်တင်နေလဲဘုရားသခင်ရှေ့မှာကျမတို့ယောဘဝိထုအခန်းကြီး1အငယ်6ကိုကြည့်မယ်ဆိုရင်မဖတ်ပါနဲ့နော်အဲဒီတိုင်းပဲပြောမယ်ယောဘဝိထု16မှာကြည့်မယ်ဆိုရင်ဘုရားသခင်ရဲ့သားတွေဟာဘုရားသခင်ကိုကိုးကွယ်ဖို့လာကြတဲ့အခါမှာရန်သူကလည်းစာတန်ကလည်းယောနှောပြီးတော့လိုက်လာတယ်နော်ဆိုတော့ဘုရားသခင်ရဲ့ရှေ့တော်ကိုရန်သူကဝင်တယ်အခုနပြောတဲ့ဗျာဒိတ်7:30မှာဆိုလေဖယားသခင်ရဲ့ရှေ့မှာရန်သူကသင်နဲ့ကျမရဲ့အပြစ်ကိုနေညိမပြတ်တင်နေတာဖြစ်တယ်เนาะဆိုတော့ဒါရန်သူရဲ့အလုပ်ဖြစ်တယ်ဆိုတော့သခင်ယေရှုခရစ်တော်သေခြင်းမြင့်စုမှာကနေရှင်ပြန်ထမြောက်ပြီးတော့เนาะနေ့လယ်ပိုင်းလောက်မှာလို့ယူဆလို့ရတယ်ကောင်းကင်နိုင်ငံကိုတက်သွားတဲ့အခါမှာအဲ့ကတဲ့ကနေကောင်းကင်တကားကပွင့်နေတာဖြစ်ပါတယ်เนาะဘယ်အချိန်မှမှပြန်ပိတ်မလဲဆိုရင်ချီဆောင်ခြင်းကျမတို့ကိုချီဆောင်ပြီးမှပြန်ပိတ်မှာဖြစ်ပါတယ်မသဲ25:30မှာပါတယ်အာသခင်ကျမတို့ကိုတကားဖွင့်ပါအောင်လို့ခေါ်ပိတ်ထားပြီတကားပိတ်ထားပြီဟာလေလုယာဆိုတော့ကောင်းကင်တကားကပွင့်နေတယ်ဆိုတာကိုဒီကျင်းချက်တွေအားဖြင့်ကျမတို့လေ့လာသိရှိရပါတယ်ဆိုတော့ဒီပွင့်နေတဲ့တကားကနေပြီးတော့ယန်သူကအပေါ်မှာနင့်ညိမပြည့်ဆရာရီကီလှရဲ့အကြောင်းเนาะဆရာဒေးဗစ်ပေါ်ရဲ့အကြောင်းဒီမှာရှိတဲ့မတ်ဂျုံးရဲ့အကြောင်းเนาะတကယ်ဖျားရှိမှာအပြစ်တင်နေတယ်เนาะတနေ့မှတစ်ခါလာမဟုတ်ဘူးနင့်ညိမပြည့်အပြစ်တင်နေတယ်ဘုရားသခင်ရှေ့မှာဆိုတော့ကျမဘယ်ကနေကြားခဲ့ရတဲ့စကားလေးတစ်ခုနဲ့လဲဆိုတော့ဒူဘိုင်းကကျမတို့အရင်တော့မြန်မာအသင်းတော်ကအာတီးသက်မရက်တီသေးဘူးနိုင်ငံခြားအသင်းတော်တဘာရဲ့အောက်မှာရက်တီပါတယ်အဲ့ဒီကဆရာကြီးကပါစတာဒေးလ်ကူမာဖြစ်ပါတယ် Kings Revival Church ကဖြစ်ပါတယ်ဆိုတော့ဆရာကြီးပြောပြတဲ့စကားလေးကိုကျမမှတ်မိတယ်ဘုရားသခင်ကငါတို့ရဲ့အပြစ်ကိုတဲ့ဘုရားသခင်ရှေ့မှာစာတန်ကအပြစ်တင်တဲ့အခါမှာဘုရားသခင်ကဒေါသထွက်ပြီးတော့ဖျက်ဆီးမယ်ဆိုလှုပ်တဲ့အခါမှာယေရှုခရစ်တော်ဟာသူ့ရဲ့အသွေးခွက်ကြီးကိုခမီးတော်ရှေ့မှာထိုးပြလိုက်တယ်။ခမီးတော်ဟာအပြစ်မတင်တော့အသွေးတော်ဟာဘလောက်အပြစ်ကိုဖြေလွတ်လဲ။ကောင်းကင်မှာတင်နေတဲ့အပြစ်ကိုယေရှုရဲ့အသွေးနဲ့ဖြေရှင်းတယ်ဒါကြောင့်မလို့ဆာလံနှစ်မှာသားတော်ကိုနမ်းကြတော့သို့မဟုတ်လေလမ်းလိုက်သွားစဉ်ပင်ပျက်စီးခြင်းကိုရောက်မယ်လို့ပြောတယ်နော်သားတော်ရဲ့အသွေးတော်ဟာကျမတို့ကိုဖယားသခင်ရဲ့အမျက်တော်ကနေလေဖြည့်ရှင်းပေးတာဖြစ်တယ်ဒီအောက်မှာမြေကြီးပေါ်မှာအပြစ်တင်တာဗါလေကိုကိုကိုအပြစ်တင်ခြင်းသူတပွားကိုအပြစ်တင်တဲ့အရာတွေအားလုံးဟာလေဗာနဲ့ပဲဖြည့်ရှင်းရမလဲဆိုတော့အသွေးတော်နဲ့ပဲဖြည့်ရှင်းရမှာဖြစ်ပါတယ်ဟေဘရဲ4:14မှာကျွန်မအခုနောက်တော့တစ်ခါပြောပြပြီးဖတ်ချင်ပါတယ်ဟေဘရဲခန်းကြီး9အငယ်14ဖြစ်ပါတယ်ထိုမြမကအဖြစ်ကင်းသောကိုရောကိုထာဝရဝိညာဉ်တော်အားဖြင့်ဖျားသခင်ရှေ့၌တင်လူပူဇော်သောခရစ်တော်ဤအသွေးသည်သေခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုပင်ရှင်း၍သင်တို့သည်အသက်ရှင်တော်မူသောဖျားသခင်ကိုဝတ်ပြုမိအကြောင်းသင်တို့၌ကိုကိုကိုသိသောစိတ်ကိုစင်ကြယ်စေခြင်းငါသာ၍တတ်နိုင်တော်မူသည်မဟုတ်လောယေရှုရဲ့အသွေးဟာကျမတို့ကိုကိုကိုသိတဲ့စိတ်ကိုစင်ကြယ်စေတယ်ဆိုတဲ့အရာဖြစ်ပါတယ်။ဒါကြောင့်မလို့ယန်သူရဲ့လောက်ရကျမတို့ရဲ့စိတ်ကိုနှောက်ရှက်တဲ့ယန်သူရဲ့လောက်ရကိုကျမတို့ဟာခရစ်တော်ယေရှုရဲ့အသွေးနဲ့ပဲဖြည့်ရှင်းရမှာဖြစ်ပါတယ်လို့နော်။ဆိုတော့ဒါဟာကျမတို့စိတ်ကိုယေရှုအသွေးနဲ့ဘယ်လိုအသုံးပြုရမလဲဆိုတဲ့အချက်ဖြစ်ပါတယ်နံပါတ်3ကတော့ခန္ဓာဖြစ်ပါတယ်ကျမတို့ခန္ဓာကိုယေရှုရဲ့အသွေးတော်နဲ့ဘယ်လိုအသုံးပြုရမလဲဆိုတဲ့အရာဖြစ်ပါတယ်ဒါကခုနကျမပြောခဲ့ပြီးဘယ်လိုဆက်နွယ်လဲဆိုပွဲတော်မင်္ဂလာဖြစ်ပါတယ်ဆိုတော့ပွဲတော်မင်္ဂလာမှာမထိုက်မတန်ပဲစားသောက်တဲ့သူဟာအပြစ်ရောက်တယ်တဲ့ကျမခုနဖတ်သွားတယ်နော်ကျမ်းချက်တစ်ကောမှာနော်တစ်ကော7မှာဖတ်သွားခဲ့ပြီးပါပြီဆိုတော့ကျမတို့အသွေးတော်ကိုကျမတို့ခန္ဓာအတွက်ဘယ်လိုသုံးမလဲမထမ်းမတမ်းမဲ့စားတဲ့သူကအားနေတယ်မကျမ်းမာဘူးသေတဲ့သူတွေရှိတယ်ဆိုတော့ကျမတို့ကျမ်းမာဖို့เนาะမနာဖို့အသက်ရှည်ဖို့ဒီအသွေးတော်ကိုဘယ်လိုအသုံးပြုမလဲဆိုရင်ပွဲတော်မင်္ဂလာစားတဲ့အခါမှာနံပါတ်1မိမိကိုယ်ကိုမိမိစစ်ဆေးဖို့လိုပါတယ်စစ်ဆေးရအောင်ငါအဖြစ်မှမရှိတာဖယားသခင်ကငါအဖြစ်ကိုလွတ်ပြီးပြီပဲလို့ပြောကောင်းပြောပါလိမ့်မယ်
ဒါပေမဲ့ခုနပြောသလိုပဲကဲတင်ချင်းသူရောက်တဲ့အခါမှာကျမတို့ရဲ့အပြစ်အလုံးဖြစ်ချင်းချင်းခံရပြီးသားဖြစ်ပါတယ်။သို့တော်ညာလည်းပဲမထင်မှတ်ဖဲနဲ့เนาะတတိလက်လွတ်ပြုတ်ခဲ့တဲ့အပြစ်တွေအတွက်ကိုဖျားသခင်ရှင်မှာဝင်ချတောင်းပါမှာဖြစ်ပါတယ်။မမေ့ပါနဲ့လူဟာခန္ဓာစိတ်ဝိညာဉ်သုံးပါရှိပါတယ်เนาะဆိုတော့ကျမတို့ကခန္ဓာနဲ့အပြစ်ပြုမှအပြစ်မဟုတ်ပါဘူးเนาะစိတ်နဲ့အပြစ်ပြုမှအပြစ်မဟုတ်ပါဘူးဝိညာဉ်နဲ့အပြစ်ပြုမှအပြစ်မဟုတ်ပါဘူးဘာနဲ့ပဲလှုပ်လှုပ်အပြစ်ဖြစ်ပါတယ်ဆိုတော့စိတ်နဲ့ယုံကြည်သူတော်တော်များများရဲ့အတ္တမှာခန္ဓာနဲ့အပြစ်မလှုပ်ခဲ့ရင်တောင်မှစိတ်နဲ့အပြစ်တွေအများကြီးလှုပ်ပါတယ်ခုနစိတ်ဆိုးတာတို့စိတ်တိုတာတို့เนาะစိတ်ကောက်တာတို့အတင်းပြောတာတို့မနာလိုတာတို့เนาะလောဘကြည်နာတို့စသဖြင့်ပေါ့နော်အဲ့ဒီအရာတွေအထီးကျန်ခြင်းအထီးကျန်ခြင်းကိုလည်းအပြစ်မဟုတ်ဘူးလို့မထင်နဲ့နော်အထီးကျန်ခြင်းဟာလည်းအပြစ်ဖြစ်တယ်နော်ခါသီးခြင်းဆိုတဲ့အရာတွေဒီအရာတွေနဲ့ကျမတို့ဟာအပြစ်ပြုတ်နိုင်တယ်နော်ဒါကြောင့်မလို့မိမိကိုယ်ကိုမိမိစစ်ဆေးပါပြီးတဲ့အခါမှာဒီအပြစ်ကိုပေါ်ပြဝင်ချတောင်းပါမှာပေါ်ပြဝင်ချတောင်းပါတဲ့အခါမှာယေရှုအသွေးကငါ့ရဲ့အပြစ်ကိုလွတ်ပီးဆိုတာကိုစိတ်နှလုံးကနေယုံကြည်ဖို့လိုတယ်เนาะအဲ့ဒီလိုမိမိကိုယ်ကိုမစစ်ဆေးဘဲနဲ့မိဒီမကြမ်းမာခြင်းဖြစ်တာဘာကြောင့်လဲဆိုတဲ့အရာအခုနပြောတဲ့ကျမစိတ်နဲ့ပတ်သက်တဲ့အဖြစ်တွေပေါ့เนาะတခြားအဖြစ်တွေလည်းအများကြီးရှိကောင်းရှိမှာပါเนาะဆိုတော့ဒါကတော့ဥပမာအနေနဲ့ပြောတာပါဒီနေရာမှာကျမပြောနေတာလဲဘယ်သူကမှအာဆွဆွဲပြီးတော့ကို judge လုပ်ပြီးတော့ criticize လုပ်ပြီးတော့ပြောနေတာမဟုတ်ပါဘူးเนาะကျမတို့ရဲ့အသက်တာမှာယေရှုအသွေးကိုခန္ဓာအတွက်ဘယ်လိုအသုံးပြုရမလဲဆိုတာကိုပဲပြောနေတာဖြစ်ပါတယ်ဆိုတော့မိမိကိုယ်ကိုမိမိစစ်ကြောပါပြီးတဲ့အခါမှာအပြစ်ကိုဖော်ပြတောင်းပန်ပါအသွေးတော်ဟာအပြစ်ကိုလွတ်ပြီဆိုတဲ့ဟာကိုလည်းလုံးဝစိတ်ချယုံကြည်ပါအဲ့ဒီလိုမဟုတ်ဘဲနဲ့စားမယ်ဆိုရင်ပွဲတော်ကိုစားမယ်ဆိုဆရာကြီးကနေကောပလင်ကဘာပြောလဲဆိုတော့ဒါဟာတဲ့ religious ပဲဖြစ်တယ်တဲ့နော်ဘာသာရေးထုံးတမ်းတစ်ခုလုပ်နေတာပဲဖြစ်တယ်ဒါဟာမထိုက်မတန်ပဲနဲ့စားတာဖြစ်တယ်လို့ပြောတယ်ဒါကြောင့်မလို့ကျမတို့ဟာထိုက်တန်စွာနဲ့ကိုရောရဲ့အသွေးနဲ့အသားတော်ကိုဆက်ဆံရမှာဖြစ်ပါတယ်ဒီလိုထိုက်တန်စွာဆက်ဆံဖို့ဟာမိမိကိုယ်ကိုမိမိစစ်ဆေးဖို့လိုပါတယ်နောက်တစ်ခုကဘာလဲဆိုတော့တခင်ယေရှုခရစ်တော်ကကျမတို့ပွဲတော်စားတဲ့အခါမှာယေရှုခရစ်တော်ရဲ့အသွေးဟာကျမတို့ရဲ့အပြစ်ကိုလွတ်တယ်ဆိုပြီးတော့ကျမတို့ယေရှုတင်ပြီးတော့စားတယ်အဲ့ဒါကမမှန်ဘူးလားမှန်ပါတယ်ဒါပေမဲ့အဲ့ဒါတစ်ခုလေးပဲရှိသေးတယ်တခင်ဖခင်ကသူ့ရဲ့ကိုယ်ခန္ဓာကိုချိုးဖဲ့ခြင်းခန္ဓာကကျမတို့ကျမ်းမာဖို့ဖြစ်တယ်လို့ဟေရှာယအခန်းကြီး53အငယ်3ကနေ9မှာလည်းတွေ့ရတယ်နော်ဆိုတော့တခင်ဖခင်ကအပြစ်လွတ်တယ်ဆိုတဲ့အရာလေးတစ်ခုကိုပဲယေရှုတင်ပြီးတော့ပွဲတော်မင်္ဂလာစားမယ်ဆိုရင်ဖခင်သခင်ကိုဆော်ကားတာဖြစ်တယ်တဲ့ဖခင်သခင်ကိုဝမ်းနည်းစေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူဟာအရာအလုံးကိုလှုပ်ပေးခဲ့ပြီးသားမလို့ဖြစ်တယ်။ယောမ8:32မှာကြည့်မယ်ဆိုရင်တပိုင်းတော့သားတော်ကိုစွန့်တဲ့ဖခင်ဟာသားတော်နဲ့တကွခတ်သိမ်းသောအရာကိုမပေးဘဲဘလုံးမှမနေဘူးလို့ပြောခဲ့တာဖြစ်တဲ့အတွက်ခတ်သိမ်းသောအရာကိုသားတော်အားဖြင့်ကျမတို့ကိုပေးထားပြီးသားဖြစ်တယ်။ဟာလေလုယာနော်ဆိုတော့ကျမတို့ဟာအသွေးတော်အတွက်ခွင့်လို့ချင်းကိုပဲဆူတောင်းပြီးတော့ပွဲတော်မင်္ဂလာဝင်စားဖို့မဟုတ်ဘူးအသွေးတော်ချိုးဖဲ့တဲ့ခန္ဓာတော်ကနေစီးစင်းယိုစီးတဲ့အသွေးတော်သူ့ရဲ့ချိုးဖဲ့ခံတဲ့ခန္ဓာသူ့ရဲ့လှုပ်ဆောင်ပေးခြင်းအရာအလုံးဟာကျမတို့ကယ်တင်ခြင်းရောက်ဖို့ဖြစ်တယ်လွတ်မြောက်ခြင်းရောက်ဖို့ဖြစ်တယ်နော်ကျမတို့ကျမ်းမာခြင်းရရှိဖို့ဖြစ်တယ်။ပြီးတဲ့အခါမှာကျမတို့ကိုအလုံးစုံသောကျွယ်ဝပြည့်စုံချမ်းသာခြင်းပေးဖို့ဖြစ်တယ်။နော် abandon life နော်တကယ့်ကိုပြည့်ကျွယ်ဝပြည့်စုံတဲ့အသက်တာ prosperity ကိုပေးဖို့ဖြစ်တယ်။ဒါကြောင့်မလို့ကျမတို့ဟာပွဲတော်မင်္ဂလာကိုဝင်စားတဲ့အခါမှာကိုရောပေးတဲ့ခတ်သိမ်းသောအမှုရာတွေအတွက်အခုနပြောတဲ့ကျမ်းမာခြင်းအလွတ်မြောက်ခြင်းကယ်တင်ခြင်းနော်ကျွေဝချမ်းသာခြင်းဒါတွေအလုံးအတွက်ကိုတကယ်ပဲစိတ်แท้ကနေချီးစုတော့ချီးမွမ်းပြီးတော့ပွဲတော်မင်္ဂလာကိုစားရမှာဖြစ်ပါတယ်ဆိုတော့ခုနပွဲတော်စားမယ်ဆိုရင်မိမိကိုမိမိစစ်ဆေးပါပြီးတဲ့အခါမှာဒီနော်ဟိုကိုယ့်ရဲ့အပြစ်ကိုဖော်ပြဝင်ချတောင်းပန်ပြီးဒီအပြစ်ကိုသူ့အသွေးကဆေးကြောပြီဆိုတဲ့ဟာကိုတကယ်ယုံကြည်ခြင်းနဲ့စားသုံးဆက်ဆံတဲ့အခါမှာဒါဟာ
Titan ဆိုတာစားတာဖြစ်ပါတယ်ဆိုတော့ဒီအသင်းတော်မှာတော့ကျွန်မမပြောတတ်ဘူးပွဲတော်မင်္ဂလာကိုဘယ်လိုပေးလဲတလားတစ်ခါပေးသလားနော်ပြီးတဲ့အခါမှာတချို့ကတော့အပတ်တိုင်းပေးပါတယ်ဒါပေမဲ့တချို့ကတော့တစ်နှစ်မှတစ်ခါတချို့ကတစ်နှစ်မှနှစ်ခါလို့ပြောတယ်ဒါပေမဲ့ကျွန်မအားပေးချင်တာကပွဲတော်မင်္ဂလာဟာယုံကြည်သူတိုင်းဆက်ဆံဝင်စားထိုက်ပါတယ်ငါ့ကိုအောင်းမေ့ဖို့ရပြုတ်ချလောလို့မိန့်တော်မူတဲ့ဖခင်ကအခုနပြောတဲ့အတိုင်းချီးမွမ်းပြီးတော့မှန်ကန်စွာထိုက်တန်စွာစားသုံးမယ်ဆိုရင်ကျမ်းမာလာမှာဖြစ်ပါတယ်ဟာလေလုယာเนาะဆိုတော့ဒါဟာကျမတို့ရဲ့ဝိညာဉ်စိတ်ခန္ဓာမှာအသွေးတော်ကိုဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းကိုကျမပြောသွားတာဖြစ်ပါတယ်အသွေးတော်ကိုကျမတို့ရဲ့ဝိညာဉ်စိတ်ခန္ဓာမှာအသုံးပြုတဲ့အခါမှာကျမတို့ဟာအသွေးလက္ခဏာတည်တည်ရှိတဲ့သူတွေဖြစ်ပါတယ်ဒီအခါမှာကျမတို့ဟာဖြတ်စည်းခြင်းများတဲ့ကနေကာကွယ်ခြင်းခံရတဲ့သူတွေဖြစ်ပါတယ်။နောက်တစ်ခုကျမအခုနပြောသွားတဲ့ရည်ရွယ်ချက်ဆိုတဲ့အခါမှာနော်စိတ်ကျမတို့စိတ်ကမရှင်းလင်းရင်ဖခင်ရဲ့စကားတန်ကိုမကြားရပါဘူး။နော်အမိုက်ပုံလို့ဖခင်အတန်ကိုမကြားရတာဖြစ်တယ်။အမိုက်ကိုရှင်းထုတ်လိုက်မှဖခင်ရဲ့အတန်ကိုကြားရမှာဖြစ်တယ်။ဒီအမိုက်တွေကို five sense ရှိတယ်လူတွေမှာเนาะအာယုံ၅ပါးရှိတယ်ဒီအာယုံ၅ပါးနဲ့တမျိုးမဟုတ်တမျိုးအမိုက်တွေကိုခေါင်းထဲမှာစိတ်ထဲမှာပုံပုံထားကြတယ်လူတွေကเนาะအထူးသဖြင့်တယ်လီဗီရှင်းမီဒီယာတွေเนาะပြီးတော့ကမှာအချင်းချင်းပြောတဲ့စကားအဲ့ဒီလိုမျိုးအားဖြင့်နောက်ပြီးတော့ဒီ negative အတွေးတွေခံစားချက်တွေအားဖြင့်ကျမတို့ရဲ့ခေါင်းထဲမှာအမိုက်တွေပုံတဲ့အခါမှာဖခင်ရဲ့စကားသံကိုမကြားပါဘူး။အဲ့ဖခင်ရဲ့စကားသံကိုကြားဖို့ရင်ယေရှုအသွေးနဲ့ကျမတို့ရဲ့ mind ကို apply လုပ်တဲ့အခါမှာကျမတို့စိတ်နှလုံးချီလင်ပြီးတော့ဖခင်ရဲ့အသံကိုကြားရမှာဖြစ်ပါတယ်။ဖခင်ရဲ့အလိုတော်တိုင်းလိုက်လျှောက်ပြီးအောင်မြင်တဲ့အသက်တာနဲ့အသက်ရှင်နိုင်မှာဖြစ်ပါတယ်။ဆိုတော့ကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်ကိုအသွေးနဲ့အသုံးပြုခြင်းအပြင်မကနော်ခန္ဓာစိတ်ဝိညာဉ်ဆိုတဲ့သင်ကိုယ်တိုင်ဖြစ်တယ်ကျမကိုယ်တိုင်ဖြစ်တယ်ဒီပြင်မကတခြားအသွေးနဲ့အသုံးပြုလို့ရတဲ့နေရာအသွေးလက္ခဏာတည်းတည်းပြုလို့ရတဲ့နေရာလည်းရှိပါတယ်ဒါဟာသင်အိမ်နဲ့မိသားစုဖြစ်ပါတယ်ကျမတို့ယောဘဝိတ္ထုခန်းကြီး1အငယ်30မှာတွေ့ရပါတယ်ပြီးတဲ့အခါမှာသင်ဥစ္စာဖြစ်ပါတယ်နော်သင်ဥစ္စာတို့မြေတို့နော်ဒီလိုမျိုးပိုင်ဆိုင်မှုတွေဖြစ်ပါတယ်ပြီးတဲ့အခါမှာအလောက်အကင်ဖြစ်ပါတယ်ပြီးတဲ့အခါမှာတရိတ်ဆန်တွေဖြစ်ပါတယ်နော်အမေရိကမှာဆိုရင်ခွေးတွေဘာတွေအရင်မွေးကြတယ်နော်အခုဆိုဗမာပြည်မှာလည်းအရင်မွေးကြတယ်ခွေးတွေနော်အာကျမတငယ်ချင်းတယောက်ကပြောတယ်သူက Amazon မှာလုပ်တယ်တနေ့တနေ့ order 10ခုလောက်ရင်ခုနှစ်ခုကခွေး order ပဲတဲ့ခွေးအင်ဂျီတဲ့နော်ခွေးအစားအစားတဲ့အစုံမဲခွေးလက်အိတ်ခွေးချေအိတ်နော်အစုံမဲတဲ့ခွေးအတွက်ပဲတဲ့ဆိုတော့ခွေးဒီလိုမွေးထားတဲ့တရိတ်ဆန်တွေကလည်းကျမတို့အသွေးတော်နဲ့ကာကွယ်လို့ရတယ်ကြောင်ပဲဖြစ်ဖြစ်ခွေးပဲဖြစ်ဖြစ်နော်နွားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆိုတော့ကျမတို့အသွေးလက္ခဏာတည်တည်ပြုလို့ရတာဟာသင်ကိုယ်တိုင်မကသင်ဆိုတာဗာလဲသင်ရဲ့ခန္ဓာစိတ်ဝိညာဉ်နော်မကဘူးသင်အိမ်နဲ့သင်မိသားစုသင်ရဲ့အုပ်စာပိုင်ဆိုင်မှုနဲ့သင်ရဲ့အလောက်ကန်တရိတ်ဆန်တွေကိုလည်းနော်အသွေးနဲ့ကာကွယ်ပြီးအသွေးလက္ခဏာပြုလို့ရပါတယ်ဆိုတော့ကျမကြမ်းချက်တစ်ချက်ဖတ်ချင်ပါတယ်ဟေးပြေကိုဖြစ်ပါတယ်ခေပြဲ94ခုနဖတ်သွားတယ်ဒါပေမဲ့အခုပြောပြခြင်းတဲ့အချက်ကအဖြစ်ကင်းသောကိုတော်ကိုသာဝရဝိညာဉ်တော်အားဖြင့်ဖျားသခင်ရှေ့၌တင်လူပူဇော်သောခရစ်တော်၏အသွေးသည်ခရစ်တော်ရဲ့အသွေးကိုဘသူကခမည်းတော်ရှေ့မှာတင်လူပူဇော်တာလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဆိုရယ်ထာဝရဝိညာဉ်တော်ကတင်လူပူဇော်တာဖြစ်ပါတယ်။သင်ရဲ့ခန္ဓာ၊သင်ရဲ့စိတ်၊သင်ရဲ့ဝိညာဉ်အခုနောက်ထပ်ပြောခဲ့တဲ့သင်အိမ်မိသားစုဥစ္စာအလောက်ကံတရိစံစသဖြင့်ပေါ့နော်။အဓိကပြောချင်တာကသင်ရဲ့စိတ်ခန္ဓာဝိညာဉ်ကိုအသွေးတော်နဲ့ဖုံးလွှမ်းတဲ့အခါမှာယေရှုအသွေးကိုကင်တွယ်တာကတန်ရှင်းသောဝိညာဉ်တော်ဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ကအသွေးရှိတဲ့နေရာကိုရောက်ရှိလာတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ကျမတို့သခင်ယေရှုအသွေးတော်နဲ့ကျမတို့ရဲ့စိတ်ကျမတို့ရဲ့ခန္ဓာကျမတို့ရဲ့ဝိညာဉ်ဆိုတဲ့အရာမှာအခုန
ပြစ်တောင်းပန်ဝင်ချခြင်းနဲ့အသွေးတော်ဆေးကြောခြင်းဆိုတဲ့အပိုင်းပါတယ်ဆိုတော့ဒါကိုကျွန်တော်တို့လွှမ်းခြုံ꿰ကြတဲ့အခါမှာသရှင်သောဝိညာဉ်တော်ဟာစင်းကြွလှုပ်ရှားတာဖြစ်ပါတယ်ဒါကြောင့်မလို့အခုနောက်တော့ဆရာရီကီလာလည်း healing အတွက်ကိုအကြာကြီးဆူတောင်းပေးပြီးွားပြီเนาะကျွန်မဒီနေရာမှာရှိတဲ့ညီကောင်မောင်မတွေကိုအနည်းငယ်လေးထပ်မံပြီးတော့အားပေးချင်ပါတယ်ပြောချင်ပါတယ်တောင်းဆိုချင်ပါတယ်သခင်ယေရှုအသွေးတော်အတွက်ကျွန်မတို့ယေရှုတင်ကြရအောင်အခုချိန်မှာကျွန်မတို့သခင်ယေရှုအသွေးတော်အတွက်ယေရှုတင်ရအောင်အသွေးတော်ကိုကျွန်မတို့ဟာမှန်ကန်စွာအသုံးပြုခြင်းမရှိတဲ့အတွက်ယံသူရဲ့နှောက်ယှက်ခြင်းကိုခံရတာဖြစ်တယ်အသွေးတော်ကြောင့်ကျွန်မတို့ဟာဖြစ်စီခြင်းတွေကနေလွတ်မြောက်တာဖြစ်တယ်အသွေးတော်ကြောင့်ကျမတို့ဟာထာဝရအသက်ရတာဖြစ်တယ်။အပြစ်ခွင့်လွှတ်ခြင်းခံရတာဖြစ်တယ်။ဖြောင့်မတ်တာဖြစ်တယ်။မိမိစိတ်စင်ကြယ်စေတာဖြစ်တယ်။အသွေးတော်ကြောင့်ကျမတို့ဟာအာဗရာဟံရဲ့အမျိုးဖြစ်ခွင့်ရတာဖြစ်တယ်။အသွေးတော်ကြောင့်ခမည်းတော်ရှေ့ကိုရဲရွံ့စွာတိုးဝင်ချင်းကပ်ခြင်းအခွင့်ကိုရရှိတာဖြစ်တယ်။ဒါကြောင့်မလို့ကျမတို့အသွေးတော်အတွက်ယေရှုတင်ရအောင်အခုချိန်မှာယေရှုပြုလဲမျက်စိကိုမှိတ်ရဲ့အသွေးတော်အတွက်ကိုယေရှုတင်ရအောင်မိမိကိုယ်ပိုင်စကားနဲ့အသံကိုထုတ်ပြီးတော့ယေရှုတင်ရအောင်ကိုရောအသွေးတော်အတွက်ယေရှုတင်နေကိုရောအသွေးတော်ကြောင့်ကျွန်ုပ်ထာဝရအသက်ရတဲ့အတွက်ယေရှုတင်နေကိုရောအသွေးတော်ကြောင့်အပြစ်ခွင့်လွှတ်ခြင်းရတဲ့အတွက်ယေရှုတင်နေကိုရောရဲ့အသွေးတော်ကြောင့်ဖြောင့်မတ်ခြင်းအခွင့်ရတဲ့အတွက်ယေရှုတင်နေကိုရောရဲ့အသွေးတော်ကြောင့်သာသမီဟာဖတ်ရမျိုးရပယဟိတ်အမျိုးဖြစ်ရတဲ့အခွင့်ကိုပေးတဲ့အတွက်ယေရှုတင်နေကိုရောအသွေးတော်ကြောင့်ခမည်းတော်ထံကရဲရင်စွာတိုးဝင်ရတဲ့အခွင့်ကိုပေးတဲ့အတွက်ယေရှုတင်တယ်လို့ကိုရောရဲ့အသွေးတော်အတွက်ယေရှုတင်ရအောင်ဟာလေလုယာယေရှုခရစ်တော်ရဲ့အသွေးတော်အတွက်ကျွန်မတို့စိတ်နှလုံးထဲကနေတကယ်ပဲယေရှုတင်ရအောင်ပြီးတဲ့အခါမှာထိုခရစ်တော်ရဲ့အသွေးနဲ့ကျွန်မတို့ရဲ့ဝိညာဉ်ကိုဝိညာဉ်အတွက်အသုံးပြုကြရအောင်ဆရာအခုနောက်တော့ပြောသွားပြီးအပြစ်တရှိရင်ခွင့်လပ်ဖို့တောင်းပန်မှာလို့ပြောရတဲ့အတိုင်းယေရှုဖယားသခင်ရှေ့မှာကျမတို့ရဲ့ဝိညာဉ်တွေကခွင့်မလွတ်ခြင်းဆိုတဲ့အရာတွေအားလုံးကိုကရောရှေ့မှာအပြည့်ဝင်ချတောင်းပန်လဲအသွေးတော်နဲ့ပြန်လဲဆေးကြောကြရအောင်ဟာလေလုယာမိမိရဲ့ခန္ဓာအတွက်ကိုလည်းအသွေးတော်ကိုအသုံးပြုရအောင်ယေရှုအသွေးတော်နဲ့ကျွန်ုပ်အပြည့်အလုံးစုံကိုဆေးကြောပြီးဖြစ်တဲ့အတွက်ယေရှုဖယားသခင်ရဲ့အသွေးနဲ့အသားကိုထိုက်တန်စွာစားတောက်တဲ့သူဖြစ်ခွင့်ရတဲ့အတွက်ယေရှုတော်ကိုချီးမွမ်းရအောင်အသွေးတော်အတွက်ကျမတို့ယေရှုတင်ရအောင်ဟာလေလုယာ။အိုးပြီးတဲ့အခါမှာကျမတို့သခင်ယေရှုခရစ်တော်ရဲ့အသွေးနဲ့မိမိရဲ့စိတ်ကိုဖုံးလွှမ်းကြရအောင်။သင်ဟာယေရှုရဲ့အသွေးကိုဆက်ဆံတဲ့သူဖြစ်တယ်။ယေရှုရဲ့အသားကိုစားသုံးတဲ့သူဖြစ်တယ်။ကျမဟာယေရှုရဲ့အသွေးအသားကိုဆက်ဆံစားသုံးတဲ့သူဖြစ်တယ်ဟာလေလုယာ။ဒါကြောင့်မလို့သင်ရဲ့အထဲမှာလေပတ်နေတဲ့အသွေးသည်ယေရှုအသွေးဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ကြရအောင်ဟာလေလုယာ။ Blood of Jesus is flowing in your veins and in my veins ဟာလေလုယာ။ယေရှုရဲ့အသွေးဟာသင်ရဲ့သွေးကြောထဲမှာလည်ပတ်နေတယ်ဆိုတဲ့အရာကိုကျမတို့စဉ်းစားကြည့်ရအောင်ယုံကြည်ခံယူအောင်သင်ရဲ့မျက်စိကိုမိတ်ထားတဲ့အချိန်မှာပဲယေရှုရဲ့အသွေးတွေဟာသင်ရဲ့ကိုယ်ခန္ဓာထဲမှာစီးဆင်းနေတယ်ဆိုတဲ့အရာကိုမြင်အောင်ကြည့်ရအောင်ဟာလေလုယာသရှင်သောဝိညာဉ်တော်ဘုရားဟာယေရှုခရစ်တော်ရဲ့အသွေးကိုမြင်တဲ့အခါမှာအသင်အပေါ်မှာစဉ်းကြွတာဖြစ်တယ်ယေရှုပြုပြီးတော့ကိုယ်စွန်ပြောလာအရှိကို